လွန်ခဲ့တဲ့၈နှစ်ကနေပေါ်ရဲ့လူအသေးပြောက်များတဲ့ငလျင်ကြောင့်ရာဇုတွေများစွာတက်တန်းရှိရှေးအောင်လက်ရာတွေကျော်ပါသွားပေမဲ့ပြန်လည်ပြုပြင်လုပ်ငန်းတွေရဲ့လိုအပ်ချက်ကြောင့်တချိန်ကမှေးမိန်သွားခဲ့တဲ့ပြည်သူကလက်မှုပညာတွေပြန်လည်နိုးထလာခဲ့ပါတယ်။လက်သမားဆရာဒန်နက်တမန်ဟာငလျင်လှုပ်ခတ်ပြီးနောက်ပိုင်းမှာအတက်မိုးဝမ်းကြောင်းမှုအသစ်တစ်ခုကိုလစ်လာတင်ယူခဲ့တဲ့ယာနဲ့ချီတဲ့လက်သမားဆရာတွေတဲကတအူးဖြစ်ပါတယ်။ရခင်ကအလုတ်လက်မဲ့တူဖြစ်တဲ့တမန်ဟာလူပေါင်း 9,000 နီးပါးတည်ဆုံခဲ့ရတဲ့ Richter scale 8.8 အဆင့်ရှိငလျင်လှုပ်ခတ်ပြီးနောက်ပျက်စီးသွားတဲ့ဖျားเจ้าတွေနဲ့အဆောက်အဦတွေအတွက်ပြန်လည်တည်ဆောက်ရေး project တွေမှာအလုတ်လုပ်ဖို့အခွင့်အရေးရလာခဲ့ပါတယ်။2015ခုနှစ်ကငလျင်เจ้าကဘာအရရက်ကလာရောက်လဲပတ်သူတွေကိုဆွဲဆောင်နိုင်ခဲ့တဲ့ခမန်ဒူတောင်ကြားက UNESCO ရဲ့ကဘာအမွေနဲ့နေရာတွေအပါအဝင်ယာနဲ့ချီတဲ့ဘုရားကျောင်းတွေနဲ့ရှေးဟောင်းနန်းတော်တွေပြည့်စည်ခဲ့ပါတယ်။ငလျင်ကကြေကွဲစရာဖြစ်ရဆိုးတစ်ခုဆိုပေမဲ့ကန္နာအသီးသီးမှာအခွင့်အလမ်းတွေကိုဖန်တီးပေးခဲ့တယ်လို့ရှေးဟောင်းအမွေနဲ့ထင်းထင်းဆောက်ရှောက်ရေးနဲ့အသက်မွေးဝမ်းကြောင်းအကယ်ဒမီတည်ထောင်ခဲ့သူရာဘင်ဒရာပူရီကပြောပါတယ်။